စစ်ခံဖို့တောင်းပန်ပါတယ်ရှင်ဘုဒ္ဓဘာသာညားမအောင်ကျမ်းမာရေး message တွေကြီးကပေးမယ်ပေါ့ခဏခဏမှာကြားလို့ထားလိုက်ကွန်တီးလောက်လိုက်အကောင်းဆုံးဟမ်းပေါ်မှာစီကံရှိရက်ထားတဲ့လူတွေကြောင့်ပေါ့နော် MC ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမ်းမာကျမ်းမာခဏနေသေးပါဦးခဏနေပါဦးမတော်ထမခဏနေရပါဦးမစီးရအောင် MC ပြိတက်ကြီးရေတယောဆောင်ဘေဘီမောင်မေဘကြီးနဲ့တငယ်ချင်းများစုပေါင်းပြီးမတ်လ30ရက်နေ့ကရန်ကုန်အရှိတကုံမြို့နယ်119ရပ်ကွက်မှလိုအပ်နေသူများအတွက်တအူးလင်းစံတပြီနှုံးနဲ့လူဦးရေ900ကျော်အတွက်အစံများလှူဒါန်းခဲ့ပါတယ်ထောက်လို့သေးတယ်ထောက်လို့သေးတယ်ထိတ်ကြအောင်ဗျာစက္ကန့်တပြက်ဆုံးမစားလို့ရှိရှုံးနေစားလို့လုံးလုံးမလဲဆိုတော့လေအဲ့လိုမျိုးရုပ်တည်တည်မဖြစ်ရအောင်ပေါ့နော်ဗျာဒီပုံဝင်ကျင်းသားမှာရှိတဲ့ဒီအဆောင်မှာနေတဲ့မိန်းကလေးတွေအဆောင်မှာနေတဲ့မိသားစုတွေနောက်ပြီးတူးကြော်အဲမှာနေတဲ့မိသားစုတွေကိုဒါဘေဘီကစလို့ပေါ့နော်ဘေဘီတငယ်ချင်းတွေဒါကြည်ပါဝင်ဘေဘီတငယ်ချင်းမိစေတွေအားလုံးကလည်းလှူထားတာအားလုံးပေါင်းစံအိတ်20ကျော်ပေါ့နော်ဘေဘီတို့ပြန်ခွဲလဲတဲ့အချိန်မှာဟိုတအိမ်တော့တယောက်တပြီနဲ့ဘေဘီတို့ကလှူမယ်ပေါ့နော်အဲ့တော့ဒီအားလုံးပေါင်းဒီတော့900ကျော်လောက်တော့တယောက်ကိုတပြည်တုံးနဲ့900ကျော်လောက်တော့ဘယ်လိုလှုပ်ခွင့်ရတယ်ပေါ့နော်အဲ့တော့ဒီနားမှာရှိတဲ့ဒီကျူးကျော်တဲ့ကမိသားစုတွေအဆောင်မှာနေတဲ့မိသားစုတွေကိုဘယ်ပြီးကဟိုဟာပေါ့လိုက်ပြီးတော့ဒီတုံငင်နံပါတ်လေးတုံငင်နံပါတ်နဲ့မနေရတယ်ကတုံငင်နံပါတ်ပေးပြီးတော့ပေးဝေထားတဲ့ကြောင့်မို့သူတို့ကညနေဟို6နိုင်ဆိုလို့ရှိရင်တုံငင်နံပါတ်တွေနဲ့လာထုတ်မှာပေါ့နော်ဟုတ်အဲ့ဒါကိုလည်းပကြီးတို့သုံးပေးအကွာနေပြီးတော့ mass out ပြီးတော့လက်စေးတဲ့နေရာလေးလက်လုပ်ပြီးထားပါတယ်အဲ့လိုမျိုးလေးလှူလဲလှူခြင်းနဲ့သူများအတွက်ပြောစရာလည်းမဖြစ်အောင်ယောဂဘူးလည်းမကူးဆက်နိုင်အောင်လို့ပကြီးတို့အကောင်းဆုံးပေါ့နော်ဒီနီးစနစ်အတိုင်းလေးပကြီးတို့စနစ်တကျလေးလုပ်ထားပါတယ်ဟုတ်ကောင်းတော့ကိုရိုနာဗိုင်းရပ်စ်ကြောင့်ရန်ကုန်မြို့ကိုလော့ကဒေါင်းချလိုက်ရင်အခြေခံလူရန်းစားတွေအတွက်တော့အဆင်ပြေမယ်မထင်ဘူးလို့တရုတ်ဆောင်ဘေဘီမောင်ကအခုလိုပြောပါတယ်ဘိုးဆူလူလိုက်တယ်များမအောင်ဘယ်လိုပြောရမလဲအကောင်လုံးကအဲ့လိုမျိုးကြီးကြပြန်တော့လေအရန်အဆင်ပြေမယ်လို့မထင်ဘူး။ဘာလို့လဲဆိုတော့ဟိုဒါကပတ်စံရှိရလူတွေတက်ကဆိုင်ငားကြီးကိုလောင်နာတယ်ဆိုင်အိတ်လောင်နာတယ်ငချောင်းငချမ်းနေခေါက်ဆွဲကြောက်တွေပါတယ်အကုန်လုံးလောင်နာလို့ရပြင်မယ်။တနေ့လုံးမှတနေ့စားရရှိတယ်လေ။ဒီနေ့ပတ်စံနေရမှာမိသားစုအတွက်ဆန်လေးလုံးပြေးဝယ်တာနှလုံးပြေးဝယ်တာဘေဘီဆိုလို့ရှိရင်ဘေဘီကတော့တောင်ပေါ်မှာနေတော့တိတ်မသိဘူးတိုက်ခန်းနေဆိုတော့မသိဘူး။ဒီဘက်ရောက်လာတဲ့အခါမှာဘေဘီကဟိုမြင်ရအများကြီးပဲကျွတ်ကျော်မှနေတဲ့သူတွေအများကြီးရှိတယ်။ဒီဆိုင်ရုံမှာလုံးလုံးရင်းနဲ့အဆောင်မှာနေတဲ့မိန်းကလေးတွေမိသားစုတွေအများကြီးရှိတယ်။ဆိုတော့ဘေဘီမြင်ရတွေ့ရတဲ့အခါမှာတော်တော်စိတ်ချမ်းမသာရဘူးပေါ့နော်။အဲ့တော့ခုနကဒီလော့ဒေါင်းလုပ်မယ်ဆိုလို့ရှိရင်ဒီလိုမျိုးလူမျိုးတွေအတွက်ကိုဘယ်လိုပြောရမလဲအဆင်ပြေမလို့မထင်ဘူးပေါ့နော်။ဒါပေမဲ့ဟိုဒါတောင်းဝင်ရှိခဲ့ပေါ့နော်ဒီပုံကိုယ်တွေလူကြီးသူမတွေအားလုံးကနေတခုခုစစ်ဆေးပေးမယ်ဆိုရင်တော့အဆင်ပြေမယ်လို့ထင်ပါတယ်။ဟုတ်ကဲ့။ဒီလက်တွေဒီလက်တွေဖြန်းပါဒီလက်တွေဒီလက်တွေဖြန်းပါဒီအင်းကြီးတွေပြီးနေဖြန်းပါလက်ဖြန်းပါလက်ကိုပြန်မယ်လက်မောက်ပါနိုင်ငံသားကပြန်လာတဲ့သူတွေအနေနဲ့14ရက် home quarantine နေလိုက်တာကတိုင်းပြည်ကိုကယ်တင်လိုက်သလိုဖြစ်တယ်လို့ကျောက်ဆောင်မမှုမြင့်အောင်ကအခုလိုပြောပါရီနောက်ဒီလက်မောင်းလေးဖြန်းပါဒီလက်ပေါင်းလေးဖြန်းပါကိုလိုဖြန်းပါနောက်ခြေအောက်ပိုင်းဖြန်းတိုင်းတစ်ပတ်မှနေမယ်ငါတို့ရဲ့မိဘတိုင်းပြည်ကိုတော့ပြန်ကျင်ပါတယ်ဆိုရက်ဒါစစ်ကတော့အားငယ်မှုစစ်ကတော့ရှိတာပေါ့နော်ပြန်လာတဲ့အခါမှာတော့စစ်အစ်ခံဖို့တောင်းပန်ပါတယ်ရှင်မို့ပြည်သူပြည်သက်အားလုံးဘယ်သူမှမကူးစေချင်ပါဘူးအဲ့ဒါလေးတော့ကိုတိုင်းပြီကိုချစ်တယ်ဆိုရင်တော့အစစ်စေးလေးခံလိုက်ပါအစစ်စေးခံတဲ့အချိန်တည်းကနှစ်ပတ်ဆိုရနဲ့တသက်လုံးဆိုရနဲ့လဲလိုက်ပါတသက်လုံးဆိုရအပြင်အသက်တည်းအများကြီးအတွက်ကိုဒီအချိန်ပိုင်းနှစ်ပတ်ကလေးနဲ့လဲပေးကြပါအစစ်ခံဖို့ဟိုတောင်းဝင်မမဲကြဘူးတောင်းမှန်ပါတယ်ဘာလို့ဆိုမို့ချစ်တဲ့ပြည့်တတ်တဲ့အတွက်ပါပဲဗောနော်အဲ့တော့ဒီဆက်ပြရေးပုံဝင်မှာမဟုတ်ပါဘူးကာဗိုလစ်ဆက်ပြနေလဲတုံးကြည့်ပါအရေးကြီးတာဒီမတ်ဆိုအုပ်သွားပါဒါလေးကိုကြာခဏတုံးညဆိုမို့ဆိုဒီဆေးလေးဖြန်းနေဒါမှမဟုတ်စပရစ်ကလေးတုပ်လိုက်ပါတုပ်ပြီးတော့နေဘူးလေးလှမ်းပါလှမ်းပြီးရင်ပြန်သုံးလို့ရပါတယ်အချိန်ဖက်သိအများကြီးတော့မသုံးပါနဲ့ဘဲသွားမတ်ဆိုအုပ်ဖို့တောင်းဝင်ယူပါကနောက်ပြီးကြတော့လေဒီဖုန်းတွေပါပြန်လာလို့ရှိရင်စပရစ်တုပ်ပါဒီထဲမှာပိုးတွေမကူးစေချင်ပါဘူးအကောင်ဆုံးနည်းကတော့မို့အချင်းချင်းဖန်ဖန်လေးတောင်းပန်ပါတယ်အင်ပြင်မထွက်တာအကောင်ဆုံးမှာတောင်းယူထွက်တဲ့လူကလည်းပြန်လာရင်ဇက်ကိုဆက်ပြနဲ့ဆေးပါဆေးကိုလည်းဖျန်းပါအဝတ်တွေလည်းပစ်ပါရေတွေချိုးပစ်ပါပြီးတော့မှအိမ်သုံးပစ္စည်းကိုကင်ဆယ်ချင်ပါတယ်မို့ပြစ်တက်ဤအတွက်မူကာခွဲနီးကိုပဲလမ်းညွှန်ချင်ပါတယ်အထူးသဖြင့်တော့တိုင်းတစ်ပါးကပြန်လာတဲ့မိခင်ကိုအားကိုးပြီးပြန်လာမိခင်ရဲ့ဟိုမိဘရဲ့အရေးအဝါတောင်းပြန်လာတဲ့သူတွေကတိုင်းပြည်ကိုယောဂမကူးအောင်တော့မေတ္တာရက်ခံပါတယ်ကိုကိုကိုနှစ်ပတ်ဆိုတဲ့အချိန်လေးနဲ့အသက်ပေါင်းများစွာကိုလဲပေးပါဒီလိုမျိုးအဖြစ်မခံအောင်ကာကွယ်ပေးပါဆစ်ဆဲပေးပါလို့ပဲမို့တောင်းပန်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်
COVID-19 ယောဂါမဖြစ်ပေါ်အောင်ပြည်သက်တွေကိုဆောင်ရွက်ဆောင်ရွက်ပြုလုပ်တင်တာတွေကိုပြောပြလာတဲ့မိုးအောင်ရင်နဲ့ရေမွန်ဆေးဥမှာသွားနေမှာမဟုတ်ဘူးအဓိကတော့ကိုကဒီ virus ကို carry လုပ်နေပြီသူဖြစ်နေပြီအဲ့တော့ကြောင့်မလို့ကိုကြောင့်တခြားလူတွေကထပ်ပြီးဒုက္ခမရောက်စေခြင်းမူသေးကြရင်ကိုကငြင်းငြင်းလေးနေလိုက်အိမ်မှာပဲနေလိုက်အိမ်ထဲမှာတော့မှအိမ်ရအိမ်သားတွေနဲ့မှမတွေ့နဲ့ပြင်းနေကိုကအခန်းတစ်ခန်းနဲ့ခွဲတယ်အဲ့ဒီအခန်းထဲမှာဘာလို့သူအဲ့မဟုတ်ဘူးသူဆိုရတော့ကြောင့်မလို့သူကဒီကိုထီးတဲ့ကင်နဲ့ကိုပတ်ဝန်းကျင်ရဟာလေအကုန်လုံးမှာဒီ virus ဆိုတော့လောက်လျှောက်ထိရှိနေမှာရှင်သန်နေမှာအဲ့ဒါကြောင့်ဒီ virus ကိုတတ်ဖို့အရာသူပျောက်သွားပါစေအောင်တော့အဲ့ virus ကအဲ့ဘာတွေမှာသွားပြီးရှင်သန်နေအဲ့ကြောင့်အကောင့်တွေကိုဓာတ်တော်တွေနဲ့တတ်တာမျိုးပိုးသက်စေးနဲ့တတ်တာမျိုးအရက်ပြက်နဲ့တတ်တာမျိုးအဲ့လိုမျိုးကျွန်တော်ကလောက်ရမှာဘယ်လိုလုပ်ရမလဲဆိုတော့တသက်မတ်မတ်သူထိထားတဲ့ပစ္စည်းဆိုတဲ့ဟာလို့ဖြစ်အောင်လို့သူ့အခန်းတစ်ခန်းထဲမှာကြားလို့ထားလိုက် quarantine လုပ်လိုက်တာအကောင့်ဆုံးပါဒီကတော့ဟိုတန်ရရှိရဲ့လူယောဂဘိုလ်ရှိရဲ့လူကိုယ့်ကိုထင်တဲ့လူဟာကိုရဲ့ဥစ္စာကိုရဲ့ယောဂပို့သူများရှိမြောက်သွားအောင် view site ပို့ပေါ့နော်ကိုကအဓိကအဲ့ဒါပေါ့ဟိုဆေးရုံမှာနေရပဲဖြစ်ဖြစ်ဟိုအဆိုရင်ဘယ်လိုလုပ်မလဲဟိုအဲရိုနာဒိုဆိုရင်ကွာရန်တိန်းလို့ပို့ဆိုရင်ကျွတ်ကျွတ်ဝယ်ပြီးတော့သူ့မိသားစုနဲ့ကျွတ်မှသွားနေလိုက်တယ်ဗျာဒါကတော့သူပတ်ဆက်ချမ်းသာလို့သူသွားနေတယ်ဒါမျိုးပေါ့နော်နေနိုင်တဲ့လူကတော့နေပေါ့ဒါပေမဲ့ခုနပြောသလိုပေါ့ဟိုဖုံးကွယ်ထားခြင်းကတော့အကျိုးဖြစ်ဟိုအကျိုးရှိမှာမဟုတ်ဘူးပေါ့နော်ကိုယ့်ရဲ့ပတ်ဝန်းကျင်ရောမိသားစုတော့ပေါ့အဲ့ဒါလေးပဲကျွန်တော်ပြောချင်ပါတော့COVID-19 နဲ့ပတ်သက်ပြီးပရိသတ်တွေကိုကျမရဲ့အသိပညာပေးတာလေးတွေလိုအပ်တဲ့နေရာလေးတွေမှာလှူဒါန်းတော့မဲ့အစီအစဉ်တွေအကြောင်းပြပြလာတယ်။တရုတ်ဆောင်နန်းစုရည်တီဆို COVID-19 နဲ့ပတ်သက်ပြီးတော့အခု challenge ပေါ့နော်အဲ့လို challenge campaign တွေရှိရဲအဲ့လိုလက်စေးရအောင်စနစ်တကျစေးတော့အောင်လို့ပြောရဲဆိုတော့ဟိုဘာလဲ information တွေ message တွေပေါ့တရားစနစ်တကျစေးပြ demonstration လုပ်ပေးရတော့တရုတ်ပြပေးရပေါ့အဲ့ဒါမျိုးလေးနဲ့သူလဲအဲ့ဒီအဲ့ campaign ထဲမှာအဲ့ challenge ထဲမှာလည်းပါထားပါတယ်သူများas my as challenge call on to ali look at ha right တင်တော့မတင်ရသေးဘူးပေါ့เนาะအဲ့ဒါပြီးတော့ဒီ stay home နဲ့ပတ်သက်ပြီးတော့ပေါ့เนาะအိမ်ထဲမှာနေလို့ရှိရင်ဟိုတို့အရင်လူတွေကငြင်းငွေ့ကြမယ်ပြင်းကြမယ်အဲ့တော့အိမ်ထဲမှာနေရင်မငြင်းငွေ့အောင်မပြင်းအောင်ဘာတွေလုပ်ဆရာရှိရဲဘာတွေလုပ်ရမယ်ဆိုတာမျိုးတွေအဲ့လိုမျိုးလေးဟိုကိုလုပ်ဖြစ်တာလေးတွေပြပြသွားမယ် your life ကြီးပြီးွားရင်ဒီ covid 19နဲ့ပတ်သက်ပြီးတော့ဟိုကျန်းမာရေး message တွေအဓိကပေးမယ်ပေါ့ပြီးရင်လိုအပ်တဲ့နေရာလေးတွေမှာဥပမာ hand gel hand sanitizer တို့လိုတဲ့နေရာလေးတွေမှာသွားပြီးတော့လှူတာတန်းတာအဲအဲ့အမျိုးလေးတွေလုပ်ဖို့အစီအစဉ်ရှိရဲပြီးတော့လိုအပ်တဲ့နေရာလေးတွေမှာလိုအပ်တာလေးလှူပေးမယ်ပေါ့အဲအဲ့လိုမျိုးလေးစဉ်းစားထားတယ်ပြီးတော့ဘယ်လိုမျိုးကိုယ့်အကူဟိုကာကွယ်ရမယ်စောင့်ရှောက်ရမယ်ဆိုတဲ့ message တွေကိုပေးသွားမယ်ပေါ့ဟုတ်တူတူနဲ့ကိုနာကြီးတို့ကားအက်ဆီဒန့်ဖြစ်တယ်လို့ကြားကြချင်းစိတ်ပူမိပေမဲ့လူတွေထိခိုက်မှုမရှိဘူးဆိုတော့စိတ်အေးရပါတယ်လို့ပြောလာတယ်တရုတ်ဆောင်ကျော်ထက်အောင်ကျွန်တော်တို့ကနေ့လယ်2နာရီလောက်ပြီးတော့တန်းစင်းနေကျွန်တော်တို့ပြန်တော့လင်းနေပေါ့ရန်ကုန်နေဟိုအမြန်လမ်းပေါ်ကြမှာမှောင်သွားတာကျွန်တော်တို့ကသူတို့ကတော့ဆက်ထွက်လာတယ်ရမှောင်နေပေါ့နော်ကျွန်တော်တို့တော်တော်ရောက်တဲ့အထီအောင်မှမိုင်းတော်တော်ကြာနေပြီရောက်တဲ့အထီ135မိုင်ရောက်တဲ့အထီအောင်သူတို့မပြီးသေးဘူးပြောတော့တော်တော်ညံ့တဲ့တည်းပြန်လာတဲ့အခါပေါ့နော်ဒါကလည်းလေဟိုလမ်းပေါ်မှာစီကံမရှိရက်ထားတဲ့လူတွေကြောင့်ပေါ့နော်အနေအများတယ်အဲ့ဒါတွေကလည်းလေဟောတတင်းရတပြိုင်တည်းထဲမှာပဲဟိုဆိုးဆိုးဝါးဝါးမဖြစ်ဘူးဆိုတာသိတော့လေစိတ်ဖြည့်တာပဲမဲ့ဟိုဒီအချိန်မှာမှဟိုစေယုံစေကံသွားဖို့ပိုးစိတ်ပူတာပေါ့သူတို့အတွက်ကိုလေဟိုသူတို့ကသူတို့လေဆရာဝန်မလေးအနီနွေကြီးကလည်းဆရာဝန်ကြီးဆိုတော့ဟိုသူတို့ပိုတည်တယ်ပေါ့နော်ပိုဂရုစိုက်တာအနီအနီကိုပဲဖုန်းဆက်ဖြစ်တယ်ဟိုသူတို့ကိုနိုင်ရို့ဆိုရင်တော့စိတ်အနှောက်ရှက်ဖြစ်နေမှာဆိုလို့လေဟောCOVID-19 ဖြစ်နေတဲ့အချိန်မှာ stay home တခြင်းဖန်တီးပြတဲ့အကြောင်းပြပြလာတဲ့အဆိုတော့ Haley အပြင်မှာ go to low at day သူကကိုညီချမယ်တပတ်ချင်ချမဖို့စူတောင်းကြပါစို့အမေကဒါဟိုလက်ရှိမှာဟိုပေါ့ကိုယ်တိုင်နဲ့ခံစားနေတဲ့ fee ပေါ့နော်အမေကတော့ပြီးတော့ဒီဒီကရှေ့ရနေပြီးတော့ fight နေကြတဲ့ဒီကျမကြီးเนาะကျမကြီးသူရဲကောင်းနေရဲ့သူတို့ရဲ့စကားထဲမှာလည်းပါပြီเนาะအိမ်မှာသူတို့ကတော့ရှီတန်းကနေအဲထွက်တိုက်ပြီးနေတဲ့အချိန်မှာเนาะသူတို့ကူညီတဲ့အနေနဲ့ပေါ့เนาะအိမ်မှာနေပြီးတာဒါသူတို့ကူညီရလဲရောက်တယ်ပေါ့เนาะနောက်တစ်ခုကလည်းကို့အတွက်လည်းဒါအကောင်းဆုံးစေဝါတစ်ခုပဲပေါ့เนาะဆက်ကာကွယ်ဆေးတစ်ခုပဲပေါ့เนาะဒါမျိုးလေးပဲခါတော့ stay home ဆိုတာတချင်းလေးကြီးဖြစ်တာပေါ့ဒီကတချင်းကလည်းကတော့လို့ပေါ့စက္ကန့်40ဆလောက်ပဲရှိပါတယ်တချင်းလေးရလေအဲအိမ်မှာနေနေဟိုရေးပြင်းနေမှာဂီတာလေးနဲ့ပြီးဆိုလိုက်တယ်ပေါ့နော်ပထမတော့အကူရဲ့ဂျူနီယာချစ်ကောင်းရယ်ပေါ့နော်အဲနှစ်ယောက်
လူဆိုကြမယ်ပေါ့ဆိုကြမယ်ဆိုပြီးတော့ဆိုဆိုကြမယ်သူကလည်းသူ့အိမ်အားဆိုကိုယ်ကလည်းကိုယ့်အိမ်အားဆိုပေါ့နော်။ဘာလို့လဲဆိုတော့ဂျူနီယာခြေကောင်းတဲ့ကိုယ်နဲ့ကဒီခုတလောမှာပဲတကြံတချင်းလေးပေါ့အိမ်ပြန်ပြန်ထွက်ခဲ့ပါဆိုပြီးတော့အရင်တော့အခုတို့ team ဆိုခဲ့တဲ့တချင်းလေးရိုက်လည်းရိုက်ထားပြီးပြီ။အဲ့ဒါလေးဖတ်မှုရှိအောင်ဒါခါအခုရှိမှာအိမ်ပြန်ပြန်ထွက်ဖို့ခံနေရတော့အဲ့တော့အိမ်ထဲမှာနေမယ်တချင်းလေးပေါ့နော်။အရင်ဆုံးလောက်ကြမယ်ဆိုတော့အဲ့ဒါအဲ့ဒီလေးနဲ့ကိုယ်ကဟိုသူကသူ့ပုံစံလေးကိုယ်ကကိုယ့်ပုံစံလေးကိုလောက်ကြတာပေါ့နော်။အဲ့လိုတင်လာရင်လည်းဒါကိုယ်နဲ့ခင်ရတဲ့ပငယ်ချင်းတွေနော်ကိုပရိသတ်တွေပြီးတော့ကိုယ့်အမှုပညာမောင်နှမတွေရာနေပြီးတော့ကာပါလေးလိုက်တင်ကြရတာတကယ်ဝမ်းသာကြီးလို့ပါတယ်နော်သူတို့ပြည်သက်တွေအတွက်ကောပေါ့နော်တကယ် stay home တကယ်ပုံပြအားလေးရှိစေအောင်နော်ကျူတာပြောပြောနေမေးပြန်မကိုထုတ်လို့အတေးသူကူညီချမ်းမေကိုဗစ် -19 နဲ့ပတ်သက်ပြီး rap challenge လုပ်ထားကြတဲ့အဆိုတော်တွေရဲ့ဗီဒီယိုဖိုင်ကိုလည်းတင်ဆက်ပေးလိုက်ပါတယ်Oh massive sam ma tap yo ma so la klo ma so ni le ka yo ga poku sat kan ya no tat do ma so chou to tan ji le ga ta ma paw da mo na ga ja pye shu mi ma ni la chan ma ye sit kan bo twa ya yo ma pyo do ga be ya pyo ya chin lo mi ma ri ga khat the se do se daw ne pyat de so yin le ma pyo ba au dai ya tan yin ma chou kaung ni pinya lo jat de mo ha ne atta ga ji ni lo khat de ta wo ne wit ya pyat de ae sai ga ain shin go ta bi lo tan de sa wit ni ye ka yo ba de ပရိသတ်တွေကလည်းဒီ rap challenge ကိုပြန်တုံ့ပြန်မိတိဆိုထားတဲ့ video file ကိုလည်း MC ပရိသတ်တွေအတွက်တင်ဆက်ပေးလိုက်ပါတယ်နေလို့မနေစားတာမျက်မြင်မှာဟောကြည့်ပင်ရပြီးပြင်ထွက်တဲ့ပြင်လောက်သာတည်တယ်ကျုပ်ကမိဖို့နေတဲ့ဂီတာစုကရှေ့ရောက်စာရှိတယ်အန်စီပရိသတ်တွေအားလုံးပဲအမြဲတမ်းပျော်ရွှင်ကြပါစေ